မင်္ဂလာပေါင်းတဲ့ခါကြောင်းပါစီဗျာကျွန်တော်ဒီနေ့ပြောပြပေးမှာကတော့ဂျပန်နိုင်ငံမှာလူကြိုက်အများဆုံးဖြစ်တဲ့ရာမန်ခောက်ဆွဲကြောင်းပြောပြပေးမှာဖြစ်ပါတယ်ရာမန်တမိုင်းချင်းကတော့ကျွန်တော်တို့မူလအစတရုတ်နိုင်ငံကနေပြီးတော့စတင်ခဲ့တဲ့ခောက်ဆွဲလက်တစ်မျိုးဖြစ်ပါတယ်တရုတ်နိုင်ငံမှာ1900ခုနှစ်နောက်ပိုင်းမှာစတင်ခဲ့ပြီးတော့ဂျပန်နိုင်ငံမှာလည်းလူကြိုက်အများဆုံးနဲ့နေ့စဉ်စားသုံးလူကြိုက်များတဲ့ဟင်းလျာတစ်မျိုးခောက်ဆွဲတစ်မျိုးဖြစ်ပါတယ်ရာမန်မျိုးစားကအများပြရှိပါတယ်ရှောယူရာမန်မီဆိုရာမန်ရှီယိုရာမန်ထုံကုစုရာမန်ဆိုပြီးတော့၄မျိုးရှိပါတယ်၄မျိုးမကပါဘူးကျွန်တော်ဒီခုပြောပြပေးတာကတော့ပုံမှန်ပြထားတဲ့အတိုင်းရာမန်၄မျိုးပေါ့နော်စိုင်တိုင်းမှာမတူညီတဲ့အရာတွေနဲ့ကွဲပြားတဲ့အရာတွေလည်းရှိပါတယ်ဒီရှောယူရာမန်ဆိုရင်တော့ကျွန်တော်ဘင်းကပြည့်ရတာပေါ့နော်မီဆိုရာမန်ဆိုတာမီဆိုဆော့ရဲ့အရာနဲ့လောက်ထားပါတယ်ဟိုကိုင်ဒိုတို့ဘာလို့ဘက်မှာကျွန်တော်လူကြိုက်အများဆုံးပေါ့နော်ရှီယိုရာမန်ကျတော့စာရတာထုံကိုဆူရာမန်ကျတော့ဝက်ရိုးပြုတ်ရည်တို့အမဲပြုတ်ရည်တို့သုံးထားတဲ့အရိုးပြုတ်ရည်ဟင်းရည်တစ်မျိုးပေါ့နော်တောက်သုံးရင်အားရှိရလို့လဲချိုးကယူဆကြပါနော်ရာမန်နေမှာအများဆုံးပါတာကတော့ဝတ်သားပြုတ်ချာရှူးတို့အာဂျီတမဆန်းငံကျူတို့ပေါ့နော်နိုရီယာပင်လယ်စာရွက်တို့ပြီးရင်မန်းမာလို့ခေါ်တဲ့မြစ်ပေါ့နော်မြစ်တို့နေကြီးကျက်သွန်တို့အဲ့လိုမျိုးတွေပါပါတယ်။ဘာကြောင့်လူကြိုက်များလဲဆိုရင်ဈေးအသင့်နဲ့ပေါ့နော်900 800ကျော်နဲ့ပေါ့နော်ရန်900 800ကျော်နဲ့လည်းစားလို့ရတယ်။ပြီးရင်ဒီ9မိနစ်10မိနစ်လည်းမြန်စားလို့ရပါတော့။အရသာကတော့ဒီဆိုင်တိုင်းမှာကွဲပြားခြားနားမှုရှိပါတယ်။အဲဒါကြောင့်မလို့ရာမန်ကြိုက်တဲ့လူတိုင်းဒီဆိုင်တိုင်းကိုဒီဆိုင်နဲ့မဟုတ်ဘဲနဲ့နော်ဆိုင်တွေအများကြီးကိုပြောင်းပြီးတော့စားကြည့်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်